မင်္ဂလာပါရှင် TV ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းစီစဉ်တွေကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မြန်မိုးထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့စပားတင်းတရားလင်း6သိန်း3000ကျပ်သတ်မှတ်ချက်ဟာတောင်သူများအတွက်အရင်းအောင်မရှိသည့်ဈေးဖြစ်နေဆိုတဲ့သတင်းသတ္တုသွင်းထွက်ပစ္စည်းတင်ပို့မှုမှာအမေရိကန်ဒေါ်လာတန်း100နီးပါးရရှိထားဆိုတဲ့သတင်းပြင်ပတွင်အပိုစေးဝါခကုန်ချခဲ့သည့်ဝန်ထမ်းများအတွက်စေကုသစရိတ်ထောက်ပံ့ခြင်းစတင်ပေးမည်ဆိုတဲ့သတင်းတာမန်ရုပ်ရှင်များနဲ့မတူပွဲပြနေသည့် Return to Seoul ရုပ်ရှင်ဘူဆန်ပွဲတော်တွင်ပြသဆိုတဲ့သတင်းအစားရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်ဟုတ်ကဲ့ပါပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်အနေနဲ့စပါးတင်းတရားလင်း6သိန်း3000ကျပ်သတ်မှတ်ချက်ဟာတောင်သူများအတွက်အရင်းအောင်မရှိသည့်ဈေးဖြစ်နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကတောင်သူလက်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဦးဆောင်အဖွဲ့မှစပါးတင်းတရားကိုငွေကျပ်6သိန်း3000နဲ့အရောင်းဝယ်ပြုလုပ်ရမယ်လို့သတ်မှတ်လိုက်တဲ့အပေါ်စပါးဆိုင်တောင်သူရဲ့အနေနဲ့အဆင်ပြေတဲ့ဈေးမဟုတ်ပဲသွက်ချေမကိုက်တဲ့ဈေးဖြစ်နေတယ်လို့ဆိုပါတယ်အဒီသတ်မှတ်ချက်ကအခြေခံညှိညွန်းဆေးဟာတောင်သူတွေစိုက်ပျိုးနေတဲ့ဇယိတ်ဇကာတွေမြောစာအိတ်ဆေးတွေပါတွက်ရင်အရင်တောင်မရတဲ့ဈေးဖြစ်နေတယ်လို့အေယဝတီတိုင်းရှိစပားဆိုင်တောင်သူဥပပိုးက YMG ကိုပြောပါတယ်။အဲ့လိုသတ်မှတ်လိုက်တဲ့အတွက်ဘယ်လိုရှိလဲဆိုတော့သူသတ်မှတ်တာကတော့သူတို့သတ်မှတ်တာပဲရှိမှာပဲလေကျွန်တော်ဒေါ်လာသေးလို့ပေါ့ဒေါ်လာသေးကသူတို့တကယ်သတ်မှတ်ထားတဲ့ဈေးကကိုနှောင်းရောပဲကြည့်ရတကယ်တကယ်ကြတော့သူတို့လည်းဒီ2000ကျော်နဲ့ဘူးမှအကြောင်းမလို့ကြဘူးလေအစိုးရကိုယ်တိုင်ကအဲ့လိုပုံစံမျိုးပေါ့နော်သူတို့6သိန်း3000တက်မှတန်းကမှတ်တာပဲရှိရတကယ်ဒီပြင်မှာကြတော့အဲ့ဒီနဲ့ဘူးမှမကြောင်းဘူးလို့ဘူးမှလည်းမဝကြဘူးပွဲနဲ့ရမှမဟုတ်ကြဘူးလေအဲ့ဒီ6သိန်း3000နဲ့တာဆိုလို့ရှိရင်ကျွန်တော်တို့တောင်ကြီးလုတ်တဲ့အခုလိုမျိုးဟိုဓာတ်မြောစာဈေးကြီးပါကြီးနဲ့ဆိုလို့ရှိရင်အရင်အောင်ပြန်ရမှာမဟုတ်ဘူးလက်ရှိဈေးကွက်အနေထားအရနှွေစပားလက်ကျန်နေနေတာကြောင့်စံဈေးကထက်သက်လာဖို့ရှိနေတယ်လို့တောင်သူတွေကမျှော်မှန်းထားကြပါတယ်။ဧရာဝတီတိုင်းဈေးကွက်မှာလည်းပြည်တွင်းစားစံတွေဖြစ်တဲ့ရွှေဘူပေါ်ဆန်းစပားတင်တရားကိုကျပ်14သိန်းထိပေါင်းဈေးရှိနေပြီးပြည်ပတင်ပို့နေတဲ့စံကျန်းစပားဈေးကတော့ကျပ်12သိန်းထိစံချိန်တင်ဈေးနှုန်းဖြစ်ပေါ်နေတယ်လို့သိရပါတယ်။ပြီးခဲ့တဲ့နှွေစပားယာဒီသုံးကတော့စပားတင်တရားကိုကျပ်9သိန်းဈေးရှိခဲ့ပြီးလက်ရှိမိုးစပားဈေးနှုန်းတွေကတော့စပားတင်တရားကို17သိန်း5000ကစပြီးစပားမျိုးစားလိုက်14သိန်းကျော်ထိပေါက်ဈေးရှိနေတာပဲဖြစ်ပါတယ်ရှင်ဒုတိယသတင်းတစ်ပုဒ်အနေနဲ့တပ်ထုတ်သွင်းထွက်ပစ္စည်းတင်ပို့မှုမှအမေရိကန်ဒေါ်လာတန်း100နီးပါးရရှိထားဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ယခုဘန်နာနှစ်ရဲ့ခုနှစ်လကျော်ကာလအတွင်းပြည်ပကိုတတ်ထုတွင်းထွက်ပစ္စည်းတင်ပို့မှုမှအမေရိကန်ဒေါ်လာတန်း100နီးပါးရရှိထားတယ်လို့စီးပွားရေးနဲ့ကုသရေးဝယ်ရေးဝန်ကြီးဌာနရဲ့ဖော်ပြထားတဲ့စာရင်းတွေကသိရပါတယ်။ကုန်သွယ်မှုစာရင်းအရ2022-2023ဘန်နာနှစ်အစဖြစ်တဲ့ဧပြီလ3ရက်ကနေနိုဝင်ဘာလ17ရက်အထိနိုင်ငံပိုင်တင်ပို့မှုမှာအမေရိကန်ဒေါ်လာ 15.34 သန်းရရှိထားပြီးပုဂ္ဂလိကပိုင်တင်ပို့မှုမှာအမေရိကန်ဒေါ်လာ 182 သန်းရရှိထားတာဖြစ်ပါတယ်။ပြီးခဲ့တဲ့ဘန်နာနှစ်မှာတင်ပို့ခဲ့တဲ့တန်ပို့ထက်နိုင်ငံပိုင်တင်ပို့မှုမှာအမေရိကန်ဒေါ်လာ 23 သန်းကျော်ပုဂ္ဂလိကပိုင်တင်ပို့မှုမှာအမေရိကန်ဒေါ်လာ 219 သန်းကျော်ရောကျခဲ့တယ်လို့ဖော်ပြထားတဲ့စာရင်းတွေကသိရပါတယ်။ပြည်ပကိုတင်ပို့တဲ့တပ်ထုတွင်းထွက်ပစ္စည်းတွေကကြောင်မြဲရတနာ၊ရွှေ၊ကြောင်စိန်၊ပလဲ၊စိန်၊ခဲ၊ခဲမဖြူ၊အဖျိုင်နဲ့ငွေ၊ကျေးနီတို့ကြောင်မီတွေနဲ့အခြားတပ်ထုအမျိုးမျိုးကိုတင်ပို့နေတာဖြစ်ပါတယ်။ပြည်ပကိုတင်ပို့နေတဲ့ပို့ကုန်တွေထဲမှာတပ်ထုတွင်းထွက်ပစ္စည်းရေးထွက်ပစ္စည်းတင်ပို့မှုနဲ့အခြားကဏ္ဍတင်ပို့မှုမှာရခင်ဘန်နာနှစ်ထက်ရောင်းနေခဲ့ပြီးတော့လေယာထွက်ပစ္စည်းတရိတ်ဆန်ထွက်ပစ္စည်းတစ်တောထွက်ပစ္စည်းနဲ့စက်မှုကုန်ချောတင်ပို့မှုတို့မှာရခင်ဘန်နာနှစ်ထက်ပိုမိုတင်ပို့နိုင်ခဲ့တာဖြစ်ပါတယ်ရှင်ဆက်လက်ပြီးပြင်ပတွင်အပိုစေးဝါခကုန်ချခဲ့သည့်ဝန်ထမ်းများအတွက်စေကူတာစေိတ်ထောက်ပံ့ခြင်းစတင်ပေးမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စေကူတာမှုခံယူခဲ့ရတဲ့နိုင်ငံဝန်ထမ်းတွေတဲက
ပြင်ပမှာစေဘူဝါကတွေအပူကုန်ကြခဲ့တဲ့ဝန်ထမ်းတွေကိုစေကူတာမှုစေရအဖြစ်ထောက်ပံ့ကြေးတွေစတင်ပေးသွားမှာဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနမှသိရပါတယ်။နိုင်ငံဝန်ထမ်းတွေဖြစ်လို့စေယုံတွေမှာအခမဲ့စေကူတာခွင့်ရခဲ့ပေမဲ့လည်းအခမဲ့ပေးနိုင်တဲ့စေဝါတွေကူတာမှုတွေရှိတယ်လို့ပြင်ပကစေဝါတွေဝယ်ယူရတာဓာတ်ခွဲစမ်းသပ်စရိတ်တွေကုန်ကြတာတွေလည်းရှိတယ်လို့ဆိုပါတယ်။အဲ့ဒီလိုပြင်ပမှာစေဘူဝါကတွေကုန်ကြခဲ့တဲ့နိုင်ငံဝန်ထမ်းတွေအတွက်ထောက်ပံ့ကြေးတွေကိုကျန်းမာရေးဝန်ကြီးဌာနကစတင်ပေးအပ်မဲ့အကြောင်းကိုမွန်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာနန္ဒဝင်းကအခုလိုပြောပြပါဗျာ။အခုထားပြီးပြည်လုံးနဲ့ဆိုရင်တို့အပေါကုန်တဲ့ဝေဒီအားလုံးကိုကျွန်တော်ဒီကနေ့ဒီဌာနကမြန်မာပြည်မှာဒုံအုံးမီနယ်ပြည်နယ်ရုံးမှာကျတော့ဒီကတည်းကပြောင်းနေဖြစ်ပြီးသွားပါမယ်ခင်ဗျာ။အဲ့ဒီအစီအစဉ်ကတော့ကျွန်တော်စတမ်းနိုင်ငံလို့လုပ်တဲ့အစီအစဉ်မှာဒါမျိုးတော့ပုံပြင်ရတော့ဒီစပြီးတော့သူတို့ကိုကျတော့သူတို့ရဲ့ဒီကုန်ကြမှုတွေကိုဆီဖြစ်ပြီးတော့ကျတော့ပြန်ထုတ်ပေးမှာခင်ဗျာ။အဲ့ဒါတော့နိုင်ငံကိုဆက်ထုတ်ပြရပါဒါတော့အဲ့ဒီစနစ်ကတော့ခေတ်ဆက်ဆက်ရှိနေတာပါ။အော် ABC 15 to 0 ခေတ်ဆက်ဆက်ကတော့ရတဲ့အိုးအင်္ဂလိပ်ကဒါကြည့်ရအောင်အမှတ်ထားတဲ့အဲခေါင်းစဉ်။အောက်ကမှမှဒါပေမဲ့အတုံးပြူမှုကနေပါတယ်။အတုံးပြူမှုနေပါတယ်။အခုဒီရောက်ဆိုတော့ကျွန်တော်ဒီထဲအဲကျွန်တော်ကိုကိုလောက်တိုင်းနိုင်ငံရှိတဲ့အချိန်မှာကျွန်တော်ငွေကြေးမှုတုံ့ပေါ်ကျွန်တော်ကြီးရဲ့ငွေကြေးခြင်းနဲ့ဝန်ထမ်းတွေပြန်ပေးရမယ်။ဒီကျွန်တော်ကျမ်းမာရေးဌာနအပြီးပေါင်းပြီးတော့ကျွန်တော်ဒီတက်ဆန်လေးပြန်ထုတ်ပေးလာပါ။ဝန်ထမ်းတွေလေ။ဒီတော့ဖေးဝင်တက်တဲ့ဒီမှာအတင်းတူတာဒီလိုဖေးဝင်ပေးနိုင်တဲ့ဟိုဖေးတွေဆိုရင်ကျွန်တော်ပြီးပြီ။မပေးနိုင်တဲ့အပြင်ကဝယ်ရတဲ့ဖေးအပေါ်ကမှာပေါ့သူတို့out of pocket သူတို့ရဲ့အိမ်ထဲကနေစရရဟာလို့ကျွန်တော်စမ်းမိုက်ခဏပြောပြီးအဲ့လိုဆရာလုံးရဲ့ကက်ပါပေါ့ဆရာလုံးရဲ့ကက်ပါဟိုအောက်က၅ဘိန်းအောက်ကိုဆရာသုံးပြတ်လိုက်၅ဘိန်းဆက်ဆိုတော့ဟိုဟိုတင်လိုက်အဲ့တော့သူတို့ပုံကြမ်းနေပြီ၅ဘိန်းသူတို့သေးရောင်းလည်းပြေးတာသေးရောင်းလည်းပြေးတယ်သေးပြီးဘူးကုန်တာတည်းကမနက်ပိုင်းတော့ကုန်နေပြီ၃ဘိန်းကကုန်နေပြီ၄ဘိန်းချက်ကတော့ကုန်နေပြီရှိပါတယ်အဲ့ဒီကနေကျွန်တော်ကအဲ့ဒီဟိုဟာလေးတော့ဟိုတတ်မှတ်တဲ့ဒီနေ့ဒီတတ်မှတ်တာရှိပါတယ်။ငါးသိန်းအောင်နေချင်းမှတ်မယ်ဟုတ်ကျွန်တော်ပြန်ထုတ်ပြီ။အဲ့ငါးသိန်းဒီလိုလဲတော်တော်ကြီးဟိုသုံးနေရပါပြီ။စိတ်ကူတာမှုဇရိတ်ထောက်ပံ့ကြေးတွေမွန်ပြည်နယ်မှာအခမ်းအနားနဲ့စတင်ပေးအပ်မှာဖြစ်ပြီးပြင်ပမှာစေဘူဝါကတွေကုန်ကြခဲ့တဲ့ဥပဒေဝန်ထမ်းစီပင်ဝန်ထမ်းတွေအပါအဝင်နိုင်ငံဝန်ထမ်း၉ဦးကိုစတင်ပေးအပ်သွားမှာဖြစ်တယ်လို့ဆိုပါတယ်။နောက်ပိုင်းတွေမှာစေကူတာမှုခံယူရပြီးအပေါ်စည်းဝါကကုန်ကြခဲ့တဲ့ဝန်ထမ်းတွေအတွက်သူတို့ရဲ့ကုန်ကြခဲ့တဲ့စရိတ်အပေါ်မူတည်ကစိတ်ကူတာမှုစရိတ်ထောက်ပံ့ကြေးတွေကိုထုတ်ယူနိုင်မှာဖြစ်ပြီးကုတာရေးဦးစီးဌာနမှတပတ်အတွင်းထုတ်ယူနိုင်မှာဖြစ်တယ်လို့သိရပါတယ်ရှင်။နောက်ဆုံးနိုင်ငံတကာသတင်းပုတ်အနေနဲ့တာမန်ရုပ်ရှင်များနဲ့မတူကွဲပြားနေသည့် Return to Seoul ရုပ်ရှင်ဘူဆန်ပွဲတော်တွင်ပြသဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ That I decided to go along with it.And eventually, he took me into doing this. Tang Korea ma yai ku de naw tha Oscar tan win return to so saka go pyin tit Cambodia lu myo director Devi Chow ma yai ku khe chaung AFP tadin thana go pyo cha lai bare. Di saka ma yet sat pi ya nya ta ma shi de Korea naingan bwa pyin tit mwe sa tammi Freddy ha အသက်25နှစ်အရွယ်မှာသူ့မိဘတွေကိုရှာဖွေဖို့ထွက်လာခဲ့တဲ့စကားဖြစ်ပါတယ်။ဖရက်ဒီကသူ့ကိုပြင်သစ်လူမျိုးလားကိုရီးယားလူမျိုးလားမွေးစားသမီးလားဆိုတဲ့အကြောင်းအရာကိုပဲစဉ်းစားနေကြတဲ့သူတွေကိုအမြဲရှံလုပ်နေကြတာဖြစ်ပါတယ်။လတလောဘူဆန်ရုပ်ရှင်ပွဲတော်မှာတောင်ကိုရီးယားလူမျိုးများကစကားရဲ့မူလစင်းမြင့်နဲ့ပတ်သက်ပြီးစိတ်ပြက်လက်ပြက်ဖြစ်နေကြပါတယ်။ရင်ကျိမှုပေါင်းစုံပါဝင်တဲ့ထိုးစလန်းကိုစိုးမျိုးတော့အီထိုင်ဝမ်အရက်ကနေတောင်ပိုင်းဂျွန်ဂျူမျိုးအထိရိုက်ကူးခဲ့တာဖြစ်ပါတယ်။ကိုရီးယားနဲ့ပြင်သစ်တို့မှရုပ်ရှင်အဖွဲ့သားများပါဝင်ကမူရင်းစံညွန်းကိုပြင်သစ်ဘာသာဖြင့်ရေးထားတာဖြစ်ပြီး1960ခုနှစ်တွေကတောင်ကိုရီးယားရဲ့ဒန်နာယီရော့အဆိုတော်ရှင်ချောင်ဟွန်းရဲ့တည်သက်ခြင်းကိုအသုံးပြုထားပါတယ်။ပြင်သစ်မှာမွေးပြီးကမ်ဘောဒီးယားစီရွှေပြောင်းနေထိုင်တဲ့ဒေးဗီချောင်ဟာသူ့အဖိုးကကမ်ဘောဒီးယားနိုင်ငံမှာနာမည်ကြီးရုပ်ရှင်ထုတ်လုပ်ရေးလုပ်ကိုင်ခဲ့ကြောင်းသိရှိခဲ့ပြီးနောက်အသက်25နှစ်အရွယ်မှာမိသားစုမွေးရဲ့မြေသို့ပြန်လာခဲ့ပါတယ်။ရီတန်တူဆိုရုပ်ရှင်ဇက်ကွက်ဟာသူ့နဲ့ခရီးလိုက်ပါလာတဲ့ကိုရီးယားနိုင်ငံဖွားမွေးစားခံရသူတယောက်အကြောင်းအခြေခံထားတာဖြစ်ပါတယ်။ဘူဆန်ပွဲတော်မှာပြသမယ် Return to Seoul ရုပ်ရှင်ဟာကိုရီးယားလူမျိုးမဟုတ်တဲ့ director နဲ့ကိုရီးယားလူမျိုးအဖွဲ့သားတွေပါဝင်တဲ့ဇာတ်လမ်းလေးဖြစ်ပါတယ်။
ကိုရီးယားရုပ်သံတွေမှာပြသနေကြဖြစ်တဲ့ဇလံတွေမှာမိဘရှင်နဲ့မွေးစားခံရရတဲ့ကလေးတွေကြောင့်ပြန်လည်ပေါင်းစည်းမှုမှာမျက်ရည်ကျလာအောင်ကြည်နူးစရာဖြစ်ရပေမဲ့ရီတန်တူဆိုကတော့ဒီအစင်လာကိုပြောင်းလဲစေပါတယ်ဒီကဟာတောင်ကိုရီးယားနိုင်ငံရဲ့မွေးစားခြင်းဥပဒေတွေမစီလျော်တဲ့အကြောင်းကိုလည်းဖော်ပြနေပါတယ်။ဒီကမှာတောင်ကိုရီးယားရဲ့နာမည်ရသရုပ်ဆောင်တွေဖြစ်တဲ့အိုကွမ်ရူ၊ကင်ဆန်ယောင်းတို့လည်းပါဝင်သရုပ်ဆောင်ထားပါတယ်။ဒီဇာတ်ကားဟာတောင်ကိုရီးယားဇာတ်ကားမဟုတ်သလိုဥရောပကနေအဓိကဝင်ငွေရရှိတာဖြစ်ပေမဲ့တကယ်တမ်းကတော့ကိုရီးယားရုပ်ရှင်သားဖြစ်တယ်လို့ဘူဆန်ရုပ်ရှင်ပွဲတော်စီစဉ်သူပတ်ဆောင်ဟူကပြောကြားလိုက်ပါတယ်။တောင်ကိုရီးယားမှာမွေးစားခြင်းအကြောင်းအရာကဆယ်စုနှစ်တွေတိုင်အောင်ရှိနေခဲ့ပြီးကိုရီးယားဒရိုက်တာကရိုက်ခူးထားပါတယ်။ကိုရီးယားတွေကြောင်းမထင်မှတ်ထားတဲ့အရာတွေကိုမြင်သာစေပါတယ်လို့ပြောပြသွားပါတယ်ရှင်။ Of having people always trying to put her in a box ever she's considered as French or Korean or adoptee.The character에 대해서 모르잖아요. 그 많은 사람들이 지금의 너무나 성공하고 모던한 한국에 전 세계 모든 젊은이들이 가고 싶어하는 나라. 간단한 작곡이지만 음으로. 오케이 봐. 셰쿠 텐셋 삐개다가 러 TV 양궁 땅의 내신 드레인 시즌 2에 핏바래. 지슈 아 삐개자 두 명 아 롱고 제수 아투 텐시바래 신. 쯤아가 러 냐모 탓바.